ဟုတ်ကဲ့ပါဟုတ်ကဲ့ပါဆက်လက်ပြီးတော့တင်ဆက်ပေးကြတဲ့အခါတော့ဒီမှာကဒီတဲ့ဂျင်းထက်ပို့ပြီးတော့ဗောနော်ဒီမဲပေးတဲ့သူတွေမဲပေးတဲ့သူတွေနဲ့ပတ်သက်ပြီးတော့ရုပ်ကွဲကော်မရှင် ကြောင့်ရွေးကောက်ပွဲကော်မရှင်ကနေပြီးတော့အတိပေးပြင်ညာချက်ထုတ်ပြန်ထားတဲ့ဟာပေါ့เนาะဒီရက်ဒီထုတ်ပြန်ချက်ပြင်ညာချက်အပြည့်စုံနဲ့ပတ်သက်ပြီးတော့လည်းပြည့်စုံတည်ဆက်လည်ပြီးတော့ဖျပွားပြီးတောင်းမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဒီမှာဆိုရင်ဒီရက်ထုတ်ပြန်ချက်ပေါ့ဒီရက်ထုတ်ပြန်ချက်မှာဆိုရင်ဒီပြည်ထောင်စုရွေးကောက်ပွဲကော်မရှင်အနေနဲ့ဟာဒီမဲဆန္ဒရှင်ပေါ့เนาะစည်ဟန်မှန်ကန်ရေးနဲ့ပတ်သက်ပြီးတော့အလေးနဲ့ထားပြီးတော့ဒါမဲဆင်းမှန်ကန်ရေးတွေအတွက်ကိုဒီအချိုမဲဆင်းပေါ့ဒါရိုက်နဲ့ပတ်သက်ပြီးတော့ကောက်ခံရေးတွေကိုလည်းပဲစီမံဆောင်ရွက်ခဲ့ပါတယ်တဲ့ဒီဥပဒေမူဘောင်အရာပေါ့เนาะဒီမဲဆန္ဒရှင် တဲ့လူကြီးစင်င်းနဲ့အင်တော်ဆုံးစင်င်းတွေကိုအခြေခံပြီးတော့ဒီအသက် session နှစ်ပြည့်ပြီးသူတွေကိုဒါမဲဆင်းပြုစုတာတွေမဲဆင်းမှာဒီတတ်မှတ်ရဲ့ပေါ့ဒီမဲဆင်းမှာဆိုလို့ရှိရင်ဒါရက်တွေတတ်မှတ်ပြီးတော့သက်ဆိုင်ရာရွေးကောက်ပွဲကော်မရှင်အဖွဲ့ရုံးနေမှာ၁၄ရက်ဒါကထားစာချုပ်ခြင်းတွေရဲ့နောက်တစ်ခုကမဲဆင်းနေမှာဆိုရင်ဒါပုံစံတစ်ဒီလိုမျိုးပေါ့နော်ဆောင်တာဆိုရင်ဒါမဲဆင်းပုံစံတစ်ဖြစ်ပြီးတော့ပုံစံနှစ်နဲ့အတူကထားခြင်းတွေကိုဒါတွေလည်းပဲဒါဆောင်ရွက်ခဲ့တယ်ဆိုပြီးတော့ဒါထုတ်ပြန်ချက်ဒီမှာပါရှိပါတယ်ဒီမှာဆိုရင်တော့ဒါမဲဆင်းတွေကိုပေါ့နော်ဆန္ဒရှင်တွေမဲဆန္ဒရှင်တွေလာရောက်ကြီးရှိဖို့တောင်းရှိကြောင်း နောက်တစ်ခုကဒီမဲဆင်းမှာကိုယ့်ရဲ့ပေါ့နော်မြည်ဆင်းမပါဘူးဆိုလို့ရှိရင်ပုံစံ3နဲ့တောင်းဆိုဖို့รีย်ကံကွက်မယ်ဆိုလို့ရှိရင်လည်းပဲဒါပုံစံ4နဲ့ပေါ့နော်ဒါကံကွက်ဆောင်ရွက်ဖို့รีย်ပြင်ဆင်မယ်ဆိုရင်လည်းပဲဒါပုံစံ4ကငယ်ပေါ့နော်ဒီဟာနဲ့ဆောင်ရွက်ဖို့รีย်နောက်တစ်ခုကပြင်ဆင်ဆောင်ရွက်သွားဖို့အတွက်ကိုလည်းပဲဒါပုံစံ7မှာဖြောပြထားပြီးတော့ဒီဈေးညားထားတဲ့ပေါ့နော်14ရက်အတွင်းမှာဒီတောင်းဆိုဖဲ့ပြက်ပေါ့နော်ပြင်ဆင်ဖို့รีย်ကိုဒါဖြောပြထားတဲ့ဆိုပြီးတော့တို့ရဲ့ထုတ်ပြန်ချက်တွင်မှာပါရှိထားပါတယ် ပါပါတော့ဒုတိယတစ်ချန်နေနေဆိုရင်မဲဆန္ဒရှင်စရည်မှန်ကန်ရေးကိုနိုင်ငံရေးပါတီတွေနဲ့လူမှုအဖွဲ့အစည်းတွေကိုပြည်သူလူထုကိုအသိပညာပေးဆေးယုံဆောင်ရွက်ဖို့ဖိတ်ခေါ်တာတွေနောက်ပြီးတော့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနေထုတ်ပြန်ထားတဲ့ဥပဒေဤဥပဒေနဲ့လက်ဆွဲစာဆောင်တွေကိုလိလာသိရှိနိုင်အောင်ထုတ်ဝေတာတွေနိုင်ငံရေးပါတီတွေလူမှုအဖွဲ့အစည်းတွေနဲ့အစည်းအဝေးတွေမှာမဲဆရင်ပြုစုရေးနဲ့ပတ်သက်ပြီးတော့ဥပဒေဤဥပဒေမူဘောင်တွေကိုရှင်းလင်းဆွေးနွေးပြီးတော့ဥပဒေဆောင်ရွက်ဖို့ဖိတ်ခေါ်တာတွေကိုလဲဆောင်ရွက်ခဲ့တယ်လို့ထုတ်ပြန် ဟုတ်ပါရတယ်။ဟုတ်ပါရတယ်။ကိုလည်းရှိချင်းဒီကိုတို့ဖျပကြခဲ့တာဆိုရင်ဒါရုပ်ကြောဘွယ်ကော်မရှင်အနေနဲ့ပေါ့နော်။ဒါသူတို့ရဲ့ဒီလုံဆောင်ခဲ့တဲ့လုပ်ငန်းဆောင်တာရည်နဲ့ပတ်သက်ပြီးသူတို့ထုတ်ပြန်ထားတဲ့ဟာပေါ့။ဒီကနေ့ကကကလည်းပဲကိုတို့ပြောဆိုခဲ့တယ်ပေါ့နော်။ဒီမှာဒီနိုင်ငံလုံးတိုင်းတိုင်းရမဲဆင်းမှားယွင်းမှုတွေဒါနေရာတော်တော်များများရှိနေတယ်။မဲဆင်းဒီမှာဆိုရင်ဒီကနေ့ဒီထုတ်ပြန်ချက်ထဲမှာဆိုရင်ဒီလိုမျိုးမဲဆင်းမှားယွင်းမှုတွေကဘာကြောင်လဲဆိုတာကိုလည်းဒီထဲမှာပြောဆိုထားတာလည်းရှိပါတယ်။ဒီထုတ်ပြန်ချက်တွေမှာဆိုရင်ဒီအချို့မဲဆင်းနေပေါ့။ဒါနဲ့ပတ်သက်ပြီးတော့ဒီပြုစုထားတဲ့စောင်ရက်ပြီးမြို့နယ်လိုက်ခွဲပြီးတော့ဒါလေးချင်းကတ်ထားစင်ညာမှုတွေဒါကော်မရှင်တွေ ဒီမဲဆင်းကတ်ချိန်မှာဆိုရင်ဒီမှားနေတဲ့အစည်းအဝေးတွေဒါတွေနဲ့ပတ်သက်ပြီးတော့တပည့်တင်ဝေဖန်ပြီးတော့ဒီမဲဆန္ဒရှင်တွေနဲ့မဲဆန္ဒရှင်တွေကိုပေါ့ဒီမဲဆင်းမှန်ကန်ရေးပြူပေါင်းဆောင်ရွက်ဖို့အတွက်ကိုနိုင်ငံရေးပါတီတွေကနေပြီးတော့ဒါပြောဆိုစီရင်ခြင်းမရှိခဲ့တဲ့အတွက်ကြောင့်မို့လို့ဒီမှန်ကန်တဲ့ပေါ့နော်မဲဆင်းဖြစ်ပေါ်မလာခဲ့ဘူးဆိုပြီးတော့ဒီထုတ်ပြန်ချက်တွေမှာပါရှိထားပါတယ်။နောက်ပြီးတော့ဒီ2015အထွေထွေရွေးကောက်ပွဲအတွက်ဒီမဲဆင်းပေါ့နော်ဒီမဲဆန္ဒရှင်စည်းငွေကိုစတိမာလ9ရဲ့နေ့ကနေပြီးတော့14ရက်နေ့အထိပေါ့နော်။ဒီတနိုင်ငံလုံးတစ်ပြည်နယ်တစ်ထက်ကတ်ထားကြေး အဲ့ဒီမှာလည်းဒီပါတီကြီးတစ်ခုရဲ့ ဒီဝေဘန်ပြည့်တင်မှု၄ကြောင့်ဒီသတ်မှတ်ကာလအတွင်းမှာလာရောက်ကြည့်ရှုသူနေပါခဲ့ပြီတော့ဒီမဲဆန္ဒရှင်ဤတည်ပြုရတဲ့နေရာမှာဆိုရင်လည်းပဲဒါမဲဆင်းနေနေပေါ့เนาะအမှန်ဒီမဖြစ်ပေါ်ခဲ့ဘူးဆိုပြီးတော့လည်းပဲထုတ်ပြန်ချက်ကတော့ဆိုထားပါတယ်ခင်ဗျဟုတ်ပါတယ်နောက်ထပ်တစ်ချက်အနေနဲ့ဆိုရင်တော့ရွှေကောက်ပွဲကျင်းပတဲ့နေ့မှာအလွဲတကူမဲပေးနိုင်မှုအတွက်ရည်ရွယ်ပြီတော့အခုခါမှာဆိုရင်မဲဆန္ဒရှင်တည်တိကံလက်မှတ်တွေဓာရီကိုထုတ်ပေးလျှင်ရှိရတဲ့နေရာမှာမဲဆန္ဒရှင်တွေကလည်းမဲပေးလို့ရတဲ့ဆန္ဒနဲ့ပဲတည်တိကံလက်မှတ်တွေကိုလာရောက်ထောက်ယူလျှင်ရှိပါတယ်ဒီမဲဆန္ဒရှင်တည်တိကံလက် ကမဲဆင်းရင်းပေါ်မှာအခြေခံပြုစုထုတ်ပေးတာဖြစ်တဲ့အတွက်မဲဆင်းမှာအငြီစင်းထက်နေတဲ့လူတွေပါရှိနေတဲ့အတွက်ကြောင့်မို့လို့မဲဆန္ဒရှင်တသက်ကန်လက်မှတ်တွေဖောင်းပွားလျက်ရှိတယ်လို့လည်းထုတ်ပြန်ထားပါတယ်။ဟုတ်ပါတယ်။ဒီမဲဆန္ဒရှင်ပေါ့နော်တသက်ကန်လက်မှတ်ဖောင်းပွားလျက်ရှိပြီမဲ့လည်းပဲဒီတချိန်ထက်ပို့ပြီးတော့မဲမပေးနိုင်မဲမပေးနိုင်သေးနဲ့ဒီမဲပီးချိန်မှာပေါ့နော်လက်ချောင်းမှာဒီဖြတ်မြရတဲ့မှင်တူကြီးဒါနဲ့ပတ်သက်ပြီးတော့လည်းပဲဆောင်ရွက်ထားပါတယ်တဲ့။နောက်တော့ဒီရွေးကောက်ပွဲရဲ့ဒီဥပဒေပုံမှားပေါ့နော်54အရာလည်းပဲဒါတချိန်ထက်ပို့ပြီးတော့စန္ဒမဲမပေးရအောင် ပြသန် <LE> <was cuanto S 2> <iah 40> းထာ Jamie, <always S 2> းပြီးတော့တကြိမ်ထပ်ပူပြီးတော့ဒီမဲပေးခဲ့မယ်ဆိုလို့ရှင်လည်းပဲဒါဥပရိယ EU ဆောင်ရွက်သွားမယ်ဆိုပြီးတော့ဒါရွေးကောက်ဘွယ်ကော်မရှင်ရနေပြီးတော့ဒါစင်ညာထားတာပေါ့ဟုတ်ကဲ့အခုဆိုရင်ဒါအကူဒီပြောဆိုခဲ့တဲ့ဟာဆိုလို့ရှင်ဒါရွေးကောက်ဘွယ်ကော်မရှင်ရဲ့ဒီထုတ်ပြန်ကြေအတိုင်းကိုဒါအကူဒါပြည့်သက်တူပြောဆိုခဲ့တာပေါ့နော်ဒီကတော့ဒီမှာဆိုလို့ရှင်ဒီမဲဆင်းနေမှအမှုတွေနဲ့ပတ်သက်ပြီးတော့ရွေးကောက်ဘွယ်ကော်မရှင်ရဲ့ဒါပြောဆိုမှုတွေဘာကြောင့်ပေါ့နော်ဒီလိုမျိုးဖြစ်တယ်ဆိုတာကိုလည်းပဲဒါပြည်တင်ဝန်ပြောဆိုထားသလိုနောက်တစ်ခုဒီမှာဆိုလို့ရှင်လည်းပဲတကြိမ်ထပ်ပူပြီးတော့ဒီစန္ဒမဲပေးမဲ့သူတွေဆိုလို့ရှင်လည်းပဲဥပရိယရေးယူသွားမယ်ဆိုပြီးတော့ဒီထုတ်ပြန်ကြေတွေမှာအဓိက โอเคเนี okay, cool. <S <S ่ยตาปาชี้ทาได้ဖြစ်ပါတယ်ဟုတ်ပါတယ်